ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမုတ်ကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်29ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသဗ္ဗနကောပမသုတ်အမှတ်1သားကောင်6ကောင်ဥပမာဗျတရားတော်ဘာလို့ဓမ္မဟောသည်တဲ့ဒကာဓမ္မတွေကိုယ်သိလင်းနဲ့ကိုယ်တင်းတိမ်နေမှာအမှန်တရားကြောက်ရကောင်းတယ်ကိုယ်သိလင်းနဲ့ကိုယ်တင်းတိမ်နေမှာဟုအမှန်တရားကြောက်ရကောင်းတယ်တဲ့ဒကာဓမ္မတို့ဒါကြောင့်ဘုရားသခင်ကိုရမေကြီးကမိမိသူလင်းနဲ့မိမိတင်းတိမ်နေပြီဆိုမှဖြင့်ဒကာဓမ္မတို့လူရကိပြည့်တဲ့မရောက်တော့ဒုက္ခသင်္လဝေနေမှာလဲဆိုရတယ်နော်အဲ့ဒါကြောင့်မနေ့ကဥစ္စာပဲဒကာဓမ္မတွေရလည်းရတော့မှန်းလည်းမှတ်မိအောင်ဆိုပြီးဒကာရန်တွေစုပြီးဒကာပြောနေတော့တပါးသောရန်ကသီလလုံးကျုံရင်တော်ပါပြီတဲ့လို့ဆိုတပည့်ရဲ့ကျင်းတတ်ပါပြီဆိုပြီးတပါးကမတင့်တယ်ဘူးလားတပါးသောရန်ကတော့ဒကာဓမ္မတွေဒီဘက်ကနှစ်နမရန်ကတော့ဘုသူတ္တဆွေဘေးချမ်းငန်းနေပြည့်စုံပြီးဒကာကနေတဲ့အတွက်တပည့်ရဲ့တော့နိဗ္ဗာန်ဆိုတဲ့ခရီးကိုဒီကြောင့်နေကြကြည့်ပြီးဒီကရယ်ခြေရုပ်ပြုပြီးသွားလိုက်မယ်ဆိုမကြပါဘူးဆိုပြီးဒီကရယ်ဘုသူတန်နဲ့တင်းတိမ်နေတာလေပုဂ္ဂိုလ်တစ်ပါးပဲလို့မှတ်ရပါဘူးလားဘာသာရန်ကတော့ဥက္ကမောင်တို့သမာဓိဥစ္စာသမာဓိအပ္ပနာသမာဓိဆိုတဲ့အပ္ပနာသမာဓိတွေရတာနဲ့ဘယ်သူစိတ်ချမ်းမအောင်ဥပဒနာကူးလိုက်ခဏဥပဒနာနေနိဗ္ဗာန်ကူးလိုက်လေခဏပဲဆိုပြီးသူကမတင်းတိမ်ကောင်းတဲ့လမ်းဆုံးတဲ့နေရာမှာတင်းတိမ်နေတယ်ဆိုတာကိုပေါ်ကြပါလားဒါမတင်းတိမ်ကောင်းတဲ့နေရာ၅ပါးနော်ဘာလဲရန်ကလည်းတဘာသာဝိယံကလည်းတော်ကြောင့်တောင်းကြောင့်စိတ်ငြိမ်းရနိုင်နေနေနေနဲ့ပဲဩ၅ပါးယုံကံကုန်လေးဆွတ်နိုင်ပြီးကြတာနေဖို့ပဲ၅ပါးယုံကံကုန်ဆွတ်နိုင်တယ်ဆိုလို့ရှိရင်မနိဗ္ဗာန်ရောက်ဖို့ရရေးကသိမွေးတော့ဘူးဆိုပြီးကြတာတော်ကြောင့်တောင်ကြောင့်နေနိုင်တာနဲ့လေတင့်တိမ်ပြီးနေတဲ့တပါးကတော့ပါသေးတယ်နော်နောက်ဆုံးဝိငန်းနာကယန်းကတော့ဓမ္မတို့အနာဂတ်တဗန္ဒရာကံနာကံတည်ပြီးတဲ့ခါကျတော့ယန်းတဲ့အဖြစ်ဆိုတော့ဘယ်အချိန်မှဆိုလိုတဲ့အချိန်ရတာပဲဆိုပြီးအနာဂံဖြစ်နေတင့်တိမ်နေတယ်ဒီလိုလိုတင့်တိမ်နေတဲ့ယန်းကပါဘုရားရှင်ရောက်တဲ့ခါကျတော့ဘုရားရှင်ကိုရမြကြီးကတင့်တိမ်ကောင်းတယ်ဟောသလားလူသေးတယ်ပဲဟောသလားဆိုတာဒကာဓမ္မတွေမနေ့ကနားရပါတယ်လူသေးတယ်လို့ဒကာဝမဟောဘူးလားဟုတ်ပါဘူးအေးဒါကြောင့်အာသောတရားမကုန်းသေးစိတ်မကြရပါနဲ့ဆိုတဲ့အိဗယ်ကိုဘုရားသခင်ကိုရမေကြီးမနေ့ကပြောခဲ့ပါတယ်ဒကာဓမ္မတွေမနေ့ကခြားတာတော့တိရနိုင်ဝယ်လုံခြုံတဲဥတင့်တိမ်မြမနေ့ကစိတ်ချရည်လေးမနေ့နဲ့ဆိုတာတော့မှတ်မိကြတယ်ဟုတ်လားဘုသူတ္တဝေပြေဆုံးတယ်ဟုတင်းတိမ်ယုံမြမနေရစိတ်ချရည်လေးမနေနဲ့လို့ဘုရားကမဟောဘူးလားဟုတ်ပါဘူးအေးဒါနတိလဗရမတ္တေနဘာဥပိသေနဝါပနာဆိုတဲ့ပါဠိတော်ကိုသင်္ဃာစီကုံးကားရပဲလို့မှတ်လိုက်တာပေါ့ဗျာအထဝါကမာရီလာပဲနာဆိုတော့ကြောင့်ဓမ္မဗရပါဠိတော်မှာကမာရီမြကမာရီဝေကြည်ကြည်တယ်ဟုတင်းတိမ်ယုံမြမနေရစိတ်ချရည်လေးမနေနဲ့ဟောထွန်းနိုင်တဲ့ဒကာဝါတို့ဒီဥစ္စာမှတ်ထားရမယ်ဟုတ်ပါဘူးသမားရိစကံတော်တော်ကြီးပောက်တာနဲ့လေတော်ပြီတံပြီဆိုပြီးတင့်တယ်မနေလိုက်ပါနဲ့။ကောင်းငင်ကနေကျွန်းတို့ကြနိုင်ပါသေးတယ်ဗျာမကြီးတရားသမားရိမှာအပနာတံဆိုင်နေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတို့အာသောမကုန်တဲ့ခါကျတော့လူပြေလာလူပြေကနေပြီးဝတ်တည်မြဲဖြစ်လိုက်တဲ့ဝတ္ထုတွေကရှိသေးတယ်နော်။အဲဒါကြောင့်သမားရိနဲ့လေတင့်တယ်နေလို့တော်ပါမလား။တော်ပါဘူးဗျာ။သိဉ္ဇဉ်ရာရနေနေတဲ့တိုင်းတိုင်းရဲ့ဆိုပြီးကြတာတော်တဲ့ရသေးတော်ကြံငါးပါးယုံကံမှုနဲ့တွေ့တဲ့အခါပေါက်ပြန်ပြည့်စည်သွားတာတွေကမတွေ့ရဘူး။ဒါနဲ့ကိုသိချရတယ်။အေးဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသိချတင်းမတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလဲ။အေးနောက်ဆုံးမိတ်ဒီနေ့ဘုရားသခင်ကိုရမြကြီးကနောက်ဆုံးရောက်ရန်ကြတော့ဘဒ္ဒဗန္ဒရာကနာဂန္ဒီဝိယန္တာပဲချိန်မစိုးလို့တဲ့ချိန်ယန္တာအလုတ်လုတ်လိုက်မယ်ဆိုရတာကဘာပဲဆိုပြီးတင့်တိမ်လေးလို့ဘုရားခင်ကိုရမေကြီးကမတင့်တိမ်ကောင်းသေးဘူးဟဲ့ဆိုပြီးဒီကလာဒကာဓမ္မတွေမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါတွေထောက်ကြည့်တော့မှဒကာဓမ္မတွေလူသေးတယ်လူသေးတယ်ဆိုတော့
အာဂေါရိယကိုမှပဲအေးချမ်းချမ်းနေကြပါဆိုတဲ့အဓိပ္ပာယ်ကိုဖြင့်ဥက္ကမောင်တို့ရှင်းပြထားတယ်။သဘောပါကြ။ဒါဖြင့်ဂါရမတို့သီလနဲ့တော့တော်ဗလား။ဘုဒ္ဓေသာဘုဒ္ဓေသာဆိုတဲ့ဘုဒ္ဓကမြားယုံနဲ့ကျမ်းကနှံ့ယုံနဲ့ထေရဝါဒကသွားနိုင်ယုံနဲ့လည်းတော်လောက်ဗလား။တော်ပါဘူး။လူသေးတာပဲအာဂေါရိယကိုမရှိခဲ့သေးဘူး။ နာဇီလာဗြဟ္မတင်နာဘာဥပ္ပစင်နာဝါဘနာအထွာသမารိလာပဲနာတာဒကာဓမ္မတို့သမာရိတွေရပြီးဒီကာလနေုံနဲ့လဲဥပ္ပဇာသမာရိအပနာသမာရိတွေရပြီးနေညာတော့လဲစိတ်ချရပါလားရပါဘူးဝိဝိတသေနေနာဝါဆိုတဲ့စိတ်ဉာဏ်ရကိုနေနိုင်နေနိုင်နဲ့ပဲနိဗ္ဗာန်ရောက်ပြီလို့ဆိုလို့ရပါရပါဘူးသာကြပါငါကနာဂံစီပြီးတာကြောင့်အာသောတရားကကြံပြီးယူပါရကအာယူပါရကတွေကကြံပြီးဒီကာလနေသေးတယ်တို့ဘုရားရှင်ကိုရမကြီးကလူသေ
။ဒီနံပါတ်ကဘာလဲ။သီလ။ဒါကြောင့်မင်းကဘယ်နဲ့တရားဓမ္မတွေကြားတာတော့သီလနဲ့ပဲလုံးညုံတယ်ဟုတင်းတယ်ယုံမြမနေရစိတ်ချရည်လေးမနေနဲ့ဆိုစမ်းမအောင်ပါလေ။အဲလေဥက္ကမောင်းတော့မတင်းတယ်မနဲ့ဆိုတာမှားချရတယ်ဘုရားရှင်ကိုရမေကြီးကနော်။ဘာကြောင့်လို့ဆိုလို့ရှိရင်ဒီသီလနဲ့ပဲကျက်ကုန်မတဲ့ဘုသမားရိပညာရိမတတ်တော်ဘူးဆိုပြန်လို့ရှိရင်လေလူရကြီးသိတယ်မရောက်နိုင်သေးဘူးဆိုတဲ့အိဗယ်ကလည်းရှင်းလင်းနေတော့တယ်ဆိုတာသဘောကျတော့ပါပြီဘုဟုတ္တရရေဇာဝေကျောင်းကနေအလုံးစုံကုန်တန့်နှံ့ပြီးကြလားနေုံနဲ့လေဖခင်ကတင်းတင်ရမတယ်လားမတင်တယ်ရသူသူကလည်းလောက်အောင်မှာပဲဥပဒနာညာမညာနေကွာတော်တရားကုန်ရလို့ဒီမလောက်ပါဘူးလားလောက်ပါပါအဲ့ဒါတချို့ကသူဘုဟုတ္တရရှိနေပြီဆိုပြီးကြလားတင်းတင်နေကြမယ်ဆိုရင်ဖြင့်ဘုရားခင်ကိုမြတ်ကြီးစကားနားမဆောင်ရတော့မရောက်ပေဘူးရောက်ပါပါအဲ့ဒါဖြင့်ဒီဥစ္စာဘုဒ္ဓတော်ပြည့်စုံတယ်တင်းတယုံမြမနေရစိတ်ချရည်လီမနေနှင်းသုံးတော့ဆိုစမ်းပါဦးကြားသေးလို့ပေါ့ဗျာ။ဒါဒါဖြင့်တော့တရားဓမ္မတို့ဥစ္စာရသမားတွေတခုအာယုံဆိုင်လိုက်တယ်ဆိုစိတ်ကိုတီးသွားတာပဲ။အင်းဘယ်အာယုံဆိုင်လိုက်ဆိုင်လိုက်တရားဓမ္မတွေသုံးခုကိုသာသာဆိုင်လိုက်တီးနေအသုဘဆိုင်လိုက်လဲတီးနေတာပဲ။တီးပင်တီးယုံရှိသေးတာပဲတဲ့။ကိလေသာတွေကဝိသမနာဘာဖြစ်လာဘာနာဇောနဲ့ပင်နေတဲ့သမုစေရအမြစ်ပြပလားမပြပါဘူးခင်ဗျာမပြသေးတော့ဒါနဲ့တင်းတိမ်နေလို့တော့ကြောက်ကြပါအဲ့ဒါဘုရားတို့ရာဓမတွေလူသေးတယ်ဆိုတဲ့ဘက်ကိုမထားရဘူးကအဲ့ဒါဖြင့်သမာဓိဝယ်တည်ကြည်တယ်တင်းတိမ်ယူမြမနေရစိတ်ချရည်ဒီမနေနဲ့ဆိုတာဆိုကြမှာဟုတ်တယ်အဲ့ဒါသမာဓိစကားလေးကနေလေကြောက်တော့ဒီတန်ခါပြီးဆိုပြီးတဲ့ကာလဒကာရမတွေတင်းတိမ်မှာဆိုးလို့ဘုရားသခင်ကိုရမကြီးရဒီရန်နေဆုံးမတဲ့အသေးပဲဟာမတင်းတိမ်ကောင်းလေးဘူးကွာဆိုတာဥက္ကမောင်ရေရှင်းတော့ပါဘူးရှင်းပါပါဘုရားဒကာတက်တော့မရှင်းသေးဘူးလားရှင်းပါပါဘုရားဒီလိုမသိသေးတော့ဟိုးဒီလိုတော့ဓမ္မကြီးအချင်းချင်းလေးတောင်ပေါက်နေပြီဘာကိစ္စရှိတယ်တော့မလို့တော့ပါဘူးဆိုပြီးတဲ့ကာလဒကာရမတို့ဘိညာဉ်စကားတော့ရောက်တာတောင်မှအသုံးမကျသေးပါဘူးဆိုတာမှတ်လိုက်ပါဘုရားဘာတော်တရားကုန်မလားဗျာကုန်ပါဘူးမကုန်သေးတော့လူသေးတယ်ဆိုတဲ့အိဗယ်ကရှင်းတော့ဗျာရှင်းပါဘူးဗျာဒါကတချို့ကြားတယ်ဆိတ်ဆိတ်ငင်းငင်းနဲ့ကြောက်ကြောက်တောင်းကြောက်မနေနိုင်တဲ့ယောဂီကြောက်မနေနိုင်တဲ့ဆိုနဲ့အဘယကံကောင်းကုန်နေပြပြီးဒီကရလာနေတော့ကြက်တော်တော့အသေးပြောင်းပါပြီတော်တော့ပါပြီလို့များတင်းတိမ်ပြီးဒီကရလာမနေပါနဲ့ဘုရားဒါကြောင့်သိဉ္ဇဉ်ရဝယ်နေနိုင်တယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနှင်းဆိုတာလေဒကာဓမ္မတွေမှတ်ရမှာပဲကဲဆိုကြစမ်းပါအဲ့ဒါလည်းပဲကိုယ်ပရိသေပရိစ္ဆေသမုပ္ပါကြီးပြသွားပါလားမေးမင်းတို့ပြောကြပါသိဉ္ဇဉ်ရနေနိုင်တယ်ပရိစ္ဆေသမုပ္ပါမပြသေးတော့ဇနဥပါရံကံစားရီရမရဏတွေကရှိပြီးဒီကလာနေတော့ဟိုဘက်ဒုက္ခသစ္စာစိတ်ရကြီးကအားလေတော့ပဲဆိုရင်ဖြင်းမောင်းဆန်းလိုက်တော့ဒကာဝရီဆိုရတော့ပါပဲမှန်ပါဘူးမဆိုရပဲဘုရားအဲ့ဒါကြောင့်အာလုံးတရားနာကြတယ်ဒကာရမတွေမတင်းတိမ်ကောင်းတဲ့နေရာမှာတင်းတိမ်ပြီးနေမှာဆိုလို့ဘုရားဓမ္မကဗာလိတော်မှာဟောတော်မူတယ်ဆိုတာကိုရှင်းကြပါလားရှင်းပါဘူးနောက်ဆုံးပဲဒကာရမတို့
သောတပန်ဒရဂံနာဂံတည်တယ်ဆိုတော့ပြင်းစမဲမှာကိုရောကြီးတော်မဘုရားကတော်တော့ဗလားတင်းတိမ်တော့လို့များဟောစကားလို့မေးလို့ရှင်အာသောတည့်ကျန်နေတယ်မှန်ပါပါဘုရားမကြံနေတော့အာသောတရားကြံပေးတဲ့ကလာနေတဲ့ဇာတိသရဗျာတိမရဏတွေလွတ်ပါမယ်။ဒီအာသောကဇာတိသရမရဏအထက်တန်းဇာတိသရမရဏလုံးမှာပဲ။မလွတ်ပါဘူးလား။ဒုက္ခတွေလွတ်တဲ့ဓမ္မတွေဇာတိပိဒုက္ခံသရဗျာတိဒုက္ခံဗျာတိပိဒုက္ခံမရဏပိဒုက္ခံဆိုတဲ့ဒုက္ခဆွေရမှာမပြတ်သေးတာကိုသူ့အတူတင်းတိမ်နေတာဘုရားကရှင်းတတ်ပါမလား။ဒါကြောင့်ဒီပုဂ္ဂိုလ်ကျတော့အနာဂံဝေတီွယ်ဘူးတဲ့တုံရမနေရစိတ်ချရည်ဒီမနေနဲ့အနာဂတ်တိရတောင်စိတ်ချမနေပါနဲ့သဘောကြလားကဲဆိုကြကြပါအနာဂတ်တောင်တည်ပြီးတာတောင်မှစိတ်ချမနေပါနဲ့ဆိုတော့ဓရမတို့နောက်ဆုံးနေ့တရားဆရာဖွင့်လိုက်တာနဲ့သိဖို့ကြပါလေကိုယ်တန်ကကိုယ့်အိမ်ပေါ်မှာရှင်ကြီးငါးဘုံရှိတယ်ဓရမတို့လေးဘုံဆဲပြီးတဲ့သာပါအုံးဒီဘုံပါသုံးချမလုံးမေးရင်မနဲ့ဖြေးကြသေးရမှာပဲခရားဒီပြန်ပါလို့ရမှာသေးရမှာပဲကြောရမှာပဲနှံ့ပြရမှာပဲအနာကြပြအောင်လို့ရမှာပဲဆိုတော့အတိတ်ပဲရှင်းလို့ပေါ့ဗျာဒါကြောင့်ဘုန်းကြီးတရားဓမ္မတွေဒီဘုံသေးပြီလားလေလုံးကျုံနေဆိုတော့လေးဘုံကြမ်းနေအဲဓမ္မတွေဒီဒီုံနေလုံးဘုံကကြမ်းနေဘူးလားဘုဒ္ဓတာပြည့်စုံနေလည်းနှဘုံကြမ်းနေဘူးလားအဲတော်ရောင်းတော်ရောင်းစိတ်ဉာဏ်နဲ့ကာယဝိကစိတ်ဓာတ်တွေကပြည့်အောင်နင်းနေယုံနဲ့လဲတော်လောက်ကလားတပုံကြံသေးတာအနာဂတ်ဒီပြီဆိုတာတော့မဟုတ်လူသေးတယ်ရဟန်းဖြစ်ဖို့ကြံသေးတယ်သဘောပါကြအဲ့ဒါတရားဓမ္မတို့နင်မတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလဲအေးဒီတိုင်ကြိုးစားကြပါဆိုတဲ့ဥစ္စာကိုဒီလိုသောက်ဒီပြီကာလဓမ္မထားလဲကြိုးစားသင်ရင်ရတယ်နေဥပဒနာလဲကြိုးစားကျိုးရပြီခါလာသောတာပန်သရဂနာကံယန္တာဖြစ်သို့ရအောင်ကျိုးရပါကွယ်ဆိုတော့ဘုရားရှင်ကုရမေကြီးကမှာတော်မူတယ်ဆိုတာကိုသဘောကျ။ကျိုးရပါဘုရား။ကောင်းပြီ။ဒါကဖြင့်နိဗ္ဗာန်သွားလန့်ကြီးမှာဒကာဓမ္မကခုလက်တင်မှာကိုရောကြီးကတည်ဆွေးနေပါလား။တွေ့ပါဘုရား။ဥစ္စာရပါဆွေးနေပါလား။ခုလက်တင်မှာရံကုန်သွားတာဘုရားရှင်ကြီးတို့ပြောဝင်တင်နေမှာတော့ဘုရားဆွေးနေမှာပဲ။ဘုရားရဲ့ရုပ်ရှင်ကရံကုန်တင်းနေတာကပြောဝယ်မြည်တဲ့ဆိုတော့ကောင်းပါလားမှန်ပါဘူးဒီလိုတင်းနေမှာအမှန်ဆိုရင်မလဲရောက်အရောက်ပေါ့နဲ့ခန္ဓာစားသိဉာဏ်ရဖြစ်တဲ့နိဗ္ဗာန်ကြီးကိုသာလဲဒကာဓမ္မတွေအရယူပါဆိုတဲ့အကြောင်းကိုသေးသေးချာချာရှင်းပြတယ်ပါဠိတော်ပဲဆိုတာချင်းလေးလေးဆော့ဆော့မှတ်ရမှာလားမှန်ပါဘူးမှတ်ချက်ဘူးလားမှန်ပါဘူးဟဲ့တယောက်တယောက်တို့ပြီးဒီကလာပဲလုံးသီလာလေးနဲ့ပဲတော်တော့မလားသမထလေးကူပါအောင်လားဥပဒနာလေးဆက်ပါအောင်လားမင်းညာဘုံညာရောက်ကြောင်းကျိုးစားပါအောင်လားဆိုတာတယောက်တယောက်တွန်းကြပါနော်မှန်ပါဗျာဒီလာရင်းနဲ့တင်းတိမ်နေတဲ့ပုဂ္ဂိုလ်တွေတကူလားဒီလာနဲ့ချိန်ကုန်ပြီးကြလားနေကြပြန်လို့ရှိရင်လည်းဥက္ကမလို့သေးမှန်ပါဗျာဘုရားရင်တို့ဥညာရွှေတို့ဘယ်နဲ့လဲမှန်ပါဗျာလို့သေးတယ်ဆိုရမယ်အတိဘယ်ကဖြစ်ရှင်းနေတယ်ဆိုတော့ဓမ္မဗရာပါဠိတော်မှာသေချာလာလို့ဓမ္မတွေမတင်းတိမ်ကောင်းတဲ့တရားဘယ်နှပါပါလိမ့်မှန်ပါဗျာမှန်ပြီကြပြီအေးဒါရောက်အဲ့ဒီရည်ကြီးတဲ့ပုဂ္ဂိုလ်များညံညံလုပ်ကြရပါဆိုတာကိုလည်းသိကြွရတယ်နော်အဲ့ဒီရည်ကြီးတဲ့ပုဂ္ဂိုလ်များဘယ်နှပါလဲညံညံလုပ်ညံညံလုပ်ကိုယ်ကတင်းတိမ်လာခဲ့တာအောက်တန်းနဲ့တင်းတိမ်လာလို့ရှိရင်ထက်တန်းကြံသေးတယ်ဆိုတာကိုလည်းသိကြွရပြန်တယ်ဆိုတာသဘောကျတယ်ခိုင်းဒါကရှေ့ပိုင်းမှာဒကာဓမ္မတွေပြင်းပြင်းဖို့ဒီမတင်းတိမ်ကောင်းတဲ့နေရာမရကောင်းတဲ့နေရာရပြီးတကယ်ကနေမှဆိုးလို့ဘုရားခင်ကိုရမေကြီးကသုံးမကျွန်တင်တော်မူတယ်ဆိုတာကိုမတော်နိုင်တဲ့တရားဝါတို့ပေါ်ကြပြီကွာပေါ်ပါပေါ်ကြပါဘူးကဲဒါချင်းတရားဓမ္မတို့သာပါဏောပမသုတ်ကိုဖတ်ကြပါစို့သာပါဏောပမသာက၆ခုနော်ပါဏကဆိုတာသတ္တဝါတွေပါဥပမာကဥပမာပါဒါဖြင့်ဘုရား6កောင်ကိုဒါကတော့ဥပမာထားပြီးခန္ဓာကိုတရားဟောတာပဲဘုရား6កောင်ဥပမာထားပြီးတော့ခန္ဓာကိုတရားဟောတယ်ဘုရား6កောင်ဥပမာထားပြီးအေးခန္ဓာကိုတရားဟောတယ်ဆိုတာဖြင့်သေသေးချာချာမှဘာသာလာနာတန်ရုပ်ပါဠိတော်လို့မှတ်လိုက်အရင်ဒီတရားကိုဝိစာယပြီးဒီကဓမ္မလေးအမတမရေးကြည့်ပြီးဒီကလည်းနေလို့ဘုရားသခင်ကိုရမေကြီးဟောတာဖြစ်လေတော့ကြောင့်နောက်ဆုံးရဲ့အလုပ်ပဲလို့လုပ်กว่า
ဘယ်လိုကံကွာဘယ်လိုဆုံးဘယ်လိုလောက်ပါဆိုတာပါရှင်းပြတယ်ပါဠိတော်ဖြစ်နေတဲ့အတွက်အထူးပြုဆိုင်ပြီးဒီတရားပွဲကြီးမှာမကြကြမ်းပါမသားကြကြမ်းပါဆိုတဲ့အကြောင်းကိုလေးစားစွာနဲ့ပရိယမေတ္တာရပ်တယ်နော်ရှင်းပြီတောင်းမိတာမေတ္တာတယ်ထားလိုက်ပါတော့ဘုရားဓမ္မတို့တဲ့ဒီဘုရောင်6កောင်ကိုလူတယောက်သေးကကြောင်းရပါတယ်သားကောင်6កောင်ကိုသားကောင်6កောင်လူတယောက်သေးကចောင်းလို့ရှင်းလားအကျိုက်သူလို့ရှင်းနွားចောင်းလာလို့ရှင်းဖြင့်ဟောမျက်ကြည့်စားတဲ့သရဝါចောင်းလာလို့တထောင်ចောင်းရចောင်းရဥက္ကမောင်ရေးမကြည့်ပါဘူးအကျိုက်သူကိုမြင်းចောင်းရတယ်ကိစ္စမရှိဘူးចိုက်သူလေစိတ်ចောင်းရတယ်သို့ចောင်းရတယ်ကိစ္စမရှိဘူးចိုက်သူတဲ့အကျိုက်သူကတယောက်သေးတထောင်ကိုတယောက်သေးနဲ့ထင်းရသိမ်းရတောင်မှဘုရားအနုတကားဝတို့အလွယ်လေးပေါ့ဗျာဖြစ်နိုင်မလားဖြစ်နိုင်ပါဗျာဒါတွေကအခုပြောရမယ့်တရားကဒကာဓမ္မတွေခန္ဓာကိုယ်ရှိတဲ့တရားတွေကအကျက်ကမတူပဲဖြစ်နေပါဗျာဟောတာကမွေနဲ့တူပါတယ်တဏ္ဏဘကဘာနဲ့တူပါလဲနတ်ဏ္ဏဘကမိချောင်းနဲ့သုံးဏ္ဏဘကကောင်းကင်ပြန်နဲ့ခင်းတယ်တူပါဘာကြလားလေးဏ္ဏဘကအိမ်ကွေးနဲ့တူငါးဏ္ဏဘကသုံးပါဘူးအင်း၆ဏ္ဏဘကမြောက်နေတယ်အဲ့ဒါဒဂရမရေသဏ္ဍာန်မှာရှိတဲ့မျက်လုံးဒီဟတ်ကြတယ်အတိဗေနဲ့ဟတ်ကြတယ်မျက်လုံးဒီဘာနဲ့တူတို့အင်းနားဒီဘာနဲ့တူပါအဲနှာခေါင်းဒီဘာနဲ့တူပါသဘောကျနှဲ့နဲ့တူတယ်နော်သေယရဘာနဲ့တူပါလဲအင်းဒဂရမကကိုယ်ကဘာနဲ့တူပါလဲတော့ကွင်းနဲ့တူတယ်နော်မနောဆိုတော့ဝိနည်းကစေမနောဒဂရစိတ်ကဘာနဲ့တူပါလဲမြောင်နဲ့တူတယ်တဲ့ဘုရားမောင်ကြီးတရားကဖြင့်တရားဓမ္မတွေဖြစ်ခြင်းဘုရားသခင်ကိုရမကြီးအသိဉာဏ်နဲ့ဟောလိုက်တော့မှတို့ဒီမတည့်တဲ့၆កောင်နဲ့အတူတူအကြောင်းမေရပါလားဆိုတာဘောလာမတည့်တဲ့၆កောင်ကိုတူတူအတူတူအကြောင်းမေရတော့ဒါကဘာလို့လူရခိပြီးဖို့ရတဲ့ခဲမှာတော့ခဲမှာအင်းဒါဖြင့်တရားဓမ္မတွေရှင်းမှာတော့မယ်မွေဒီကားလို့ဆိုရင်တရားဓမ္မတို့သူဝါရဏစိတ်ကိုပြောရမယ်ရှင်ပြအရှုပ်ကြိုက်ဘုရားကွင်းပြန်လို့ရရရှုပ်တဲ့ချိန်မှာတွင်းရှိတဲ့ချိန်မှာသူကြိုက်ပါတယ်အဲ့တော့ကျွတ်လို့မျိုးလုံးကလည်းဘာပါလဲနေရာဓမ္မကဘုရားမျိုးလည်းပြတ်သက်ကလေးတွေနဲ့တိကျပြတ်သက်ကလေးတွေနဲ့ဟိုကထွက်တယ်ဒီကတက်တယ်ဒီကကလုံးကောင်းနေနေမြတ်နေရာဓမ္မတွေကကြည့်လို့မဆုံးနိုင်ဘူးကြည့်လို့ကောင်းလိုက်တာအစရှိနေတာအရှုပ်ကြိုက်မကြိုက်သေးကြရလားပြံပြောကြီးတွေကြားလာတဲ့ခါကြားလိုက်ရှင်ဘယ်တော့ကြည့်ဖြစ်ကြလားကြည့်ပါဘူးဘုရားဘန်ဒီခက်တယ်လက်တွေဟိုရွဲ့နဲ့ဒီရွဲ့နဲ့ဟိုညွန့်နဲ့ဒီညွန့်နဲ့လိန်ချက်ပြီးတဲ့ကာလရေးထားတဲ့ဘန်းဖြစ်စီဘန်းမင်ကပဲတကယ်ဘန်းမင်ကပဲလိန်လေးကောက်ကြည့်ပြီးတဲ့ကာလနေခဲ့ရောလေဒီဘန်းမင်လှိုက်တာဆိုတာပြောချင်ဒါပြန်မျိုးလုံးကဘာနဲ့ဒီပါလေမအကြိုက်ပါလိမ့်မယ်ဩတရားဓမ္မတွေခင်ဗျားတို့အားလုံးကမျိုးလုံးများရှိကြရလားမျက်လုံးရှိကြနော်ဒီမျက်လုံးကတရားဓမ္မတွေမှာရှိနေတော့မျက်လုံးကဘာသာရင်ကြွားကြံလာကြံပါလေမလဲမေးတော့သူကရှုပ်ရပဲကြွားကြံမှန်ပါဗျာမွေးနေတယ်ကိုဗျာအဲ့ဒီရှုပ်ရကြွားကြံကဘုန်းကြီးတရားဓမ္မတွေလည်းမွေးကြိုက်လိုက်ရမယ်ဆိုလို့ရှိရင်ဖြင့်ကြံတဲ့ငါးကောင်ကြွားမလိုက်လို့ရှိရင်ဖြင့်အရှုပ်ထဲမှာဇွန်းလုံးပေါက်ပုံနဲ့ပြေကြအောင်မဗျာမှန်ပါဗျာမွေးပါလေကျွတ်လို့မွေးကိုဗျာကျွတ်တော့ကိုယ့်မျက်လုံးချုပ်ပြီးသင်္ခါရကနာရောမရှိဘူးလားမသိတာကလည်းဧကံဖြစ်နေတော့ဒကာဓမ္မတို့ထုံးထားတဲ့အဝိဇ္ဇာကလည်းရှိရဲ့ဒါပြန်မွေကမွေကနာတိဥသောကျိုးနဲ့ချီးပြီးဒီကလာထားပြီးဒီကလာဒီကျိုးကြီးကိုအဝိဇ္ဇာတိဥသောမသိတဲ့အဝိဇ္ဇာတိဥသောထုံးကြီးနဲ့ထုံးထားနော်ဒါပြန်မွေလည်းကျွတ်တော့ကင်ရဲ့ပေါ့ဗျာကျိုးနဲ့ကင်ရဲ့ဥက္ကမောင်ပါလို့ပါလေမွေနဲ့ကျိုးနဲ့ကင်ရဲ့ပဲဆိုတာသဘောပါကြဩတရားဓမ္မတို့ဒီမွေကျိုးနဲ့ကင်တော်တော်ကြကြလို့ရှင်မိကျောင်းနဲ့ဘာလို့ရပါဗျာနော်ကျိုးနဲ့ကင်ရမယ်မိကျောင်းကဘာကြိုက်ပါလဲခင်ဗျာရေထဲကြပြီရေထဲမှာမှာတကတွင်းတူတွင်းတူပြီးတကမှာအဲ့ဒီမျိုးလုံးမိတ်ပြီးအိတ်ချင်တဲ့သဘောရှိမနာကဒါကြောင့်တရားဓမ္မတို့အေးချင်းချင်းနေကျင်တဲ့ဆိုတဲ့သဘောရင်းများကျုပ်နိုင်လေးကြိုက်တယ်ဆိုတာမလားဘူးအဲသူကမိကျောင်းနဲ့တူတယ်အေးကြိုက်သဘောကျလားတကယ်သွားပါအောင်တဲ့သူကိုယ်လည်းကျွတ်ကစဉ်းစားကြည့်လိုက်တဲ့အခါမှာ
ကျုံနာလေးကျုပ်ခင်တယ်ဆိုတာမပါဘူး။မှန်ပါဗျာ။ဒါဖြင့်နာရီဥဒုံကြီးကြောင့်ကိုလည်းဥက္ကမောရေတနာရီဥဒုံကျုံနဲ့ရှင်းရဲ့။မှန်ပါဗျာ။မသိလို့ဒုက္ခသစ္စာလို့မသိလို့အဝိဇ္ဇာနဲ့လည်းတွဲရခံမနေဘူးလား။မှန်ပါဗျာ။ဩော်ဒါဖြင့်ကျိုးကင်ထားတာကကြီးပုဂ္ဂိုလ်တယောက်ပေါ့ဗျာ။မှန်ပါဗျာ။ဘယ်နှခြင်းဘယ်နှပင်ရှိသွား။မပင်ဆုတ်သွားပြီဆိုတဲ့အိဗယ်ဖြင့်ရှင်းသွား။မှန်ပါဗျာ။ဘယ်တတိယကောင်မှငှက်တယ်ဓမ္မရမတို့။နဲ့ဆိုတာနှာခေါင်းကိုဆိုပါတယ်နှာခေါင်းလေးကတော့ရာဓမတို့ကောင်းငင်မော့ပြီးကလေးလေးလေးလင်းချင်းနေရှူခြင်းနဲ့ပန်းလေးရှူခြင်းနဲ့၆နေလို့ရှိဓာတော်မတခါတဲ့လေးလေးနဲ့လာတဲ့ခံပြရားကနှာခေါင်းလေးရှူခြင်းနဲ့စိတ်ကမရှိကြဘူးလားအင်းသူကမော့ရှူလေးရှိနော်ဒါကြောင့်ကောင်းငင်ပြန်နေငှင်းနေတူတယ်ဆိုတော့ဒါလည်းဘုရုနှာခေါင်းပါလေငရုံမဲတော့မှဘုန်းကြီးဓဃာဓမတွေကငါနှာခေါင်းကိုနှာခေါင်းလေးကိုမပြည့်စည်အောင်ရှောင်းရှောင်းနေရတယ်ဆိုတော့သဏ္ဍာန်ဒိဋ္ဌိကကိုကျိုးနေတယ်ဆက်သွယ်ပြီးသားမကြဘူး။ဒါပြည့်ပြည့်မမြင်တဲ့အတွက်အဝိဇ္ဇာကျိုးနေတယ်ထုံးပြီးသားကောင်မကြဘူး။ကြပါဘူး။အဲတရားဓမ္မတို့သူတို့ထိန်းကြောင်းနေရတာခန္ဓာထဲမှာအခုဘယ်နှကောင်ရှိသွားပါလိမ့်။ဘေးဘေးကြောက်ကြမှတ်ကြပါတရားဓမ္မတို့ဒါတွေကိုဥပဒနာညာနဲ့ဆိုင်အောင်ဘုရားခင်ကုရမေကြီးဟောပါလိမ့်မယ်ဆိုတော့မှတ်ထားကြပါနော်။ဒါဖြင့်မျက်ကကောင်းမှန်ပြန်တတ်တယ်နော်။အဲသူတော်လည်းပြန်လို့ရှိရင်လည်းကျေကျေကောင်းငင်ကျွန်းမဘုက္ခုဖြစ်ရကြီးရဲ့ကဲတော့ဗောင်ဖေးရကဘာနဲ့တူပြီလဲအင်းလို့ဆိုတာကဓမ္မတို့သိတဲ့တိုင်မိဘနာမှာပြာဘူးလေးရက်ပြီးတဲ့ကလာဓမ္မတို့နေခြင်းအဲ့ဒီမှာခွေခတ်ပြီးအိတ်ရှင်တဲ့သဘောမရှိဘူးလားဩအိမ်မအိမ်ပြာဘူးလေးထဲမှာအမွေးမိလောက်မိလောက်ဒီမှာအိတ်ရှင်နေခြင်းတဲ့သဘောလေးကမရှိလားအဲ့ဒီကလေးရှိပြီးကလာနေတော့ကျုပ်တို့မှာလည်းလေယာကလည်းမိဖို့ကြောင့်ပဲသွားခြင်းနဲ့တရားဓမ္မတွေလေယာကဘယ်ပဲသွားခြင်းမလဲအဲသူတို့ပြောတော့အစရှိရသွားခြင်းနဲ့ဘယ်သွားခြင်းရပါအစရှိရသွားခြင်းနဲ့ဆိုတော့ကျုပ်တို့မှာအိမ်ကွေးနဲ့တူတဲ့လေယာစိတ်ကလည်းရှိရပါလားဒါလည်းငါလေယာမှဟုတ်ပါရဲ့လားဒါဖြင့်တဏှာနဲ့တွဲနေပြန်ပြီအဲဒီဇိဝဝိညာဉ်ဆိုဇိဝဝိညာဏအိဋ္ဌံဆိုတဲ့ဖြစ်ဖြစ်မမြင်တော့တာဝိဇ္ဇာတကအဝိဇ္ဇာထုံးကြီးနေတာလေထုံးရက်ပဲဟုတ်ပါဘူးခင်ဗျာတဏှာကျိုးနဲ့တံပီးဒီဘက်ဆွဲလိုက်တဲ့အခါကျလို့ချင်းဝိဇ္ဇာထုံးကြီးနေပေါ့ဗျာဟုတ်ပါဘူးခင်ဗျာသဘောပါကြတယ်ဟုတ်ပါဘူးခင်ဗျာတိုင်းတခါတော့ဗောမြာဓမ္မလေကိုကဘာနဲ့တူရဲဟုတ်ပါဘူးခင်ဗျာအော်တော့ခွေးဆိုတာဓမ္မလို့ဘယ်နေရာမှာထားလို့မရဘူးသုံးတန်သာသွားပြီးကာလကြောပြင်းပြီးအိတ်ရှင်တဲ့သဘောကတော့ခွေးကြီးအလေးကျင်းဒီမှာလည်းရာဓမ္မတွေခန္ဓာကိုယ်ကတော့ဖြင့်ခက်လဲလဲလေးနဲ့အင်းအဲ့ရညောင်ဆောင်လေးနဲ့သူကဒီနေရာသဘောကျမှန်ပါဗျာဒီနေရာကနှဲ့လို့ပြန်တက်ခြင်းတဲ့ဘောရှိသေးရဲ့အင်းအဲ့ဒါကလည်းမိမိတဏ္ဍာရှိမရှိစဉ်းစားစမ်းမှန်ပါဗျာအင်းမိမိတဏ္ဍာရှိပြီးဒီကာလနေတယ်ကာယဝိညာဉ်စိတ်ကလည်းရှိပြီးဒီကာလနေပြန်တော့ကာယဝိညာဉ်စိတ်အလိုလဲကျုပ်တို့ကလက်ရတဲ့ခါပါနေမှန်ပါဗျာမပါဘူးလားအင်းဒကာဓမ္မတို့တော့ဘယ်လိုလဲရတာဒကာတိတော်ရဲ့ရောက်ပြီးကလာကြောက်ခင်းအေးရတဲ့ဘဝတွေလည်းပါသေးနော်ပါပါဘူးသူကတော့မှောင်လေးနဲ့လူမင်းနဲ့နေရာမှာအိတ်ရှင်တာဟုတ်ဗျာသဘောပါကြပါပါဘူးခိုင်း၆နာမကလေးဆံကတော့ဗာတဲ့ဒကာဓမ္မတို့မြောက်နဲ့တူတယ်လို့ဘုရားကဟောတယ်မြောက်ဆိုတာမနောဝိညာဉ်ကိုဆိုပါတယ်ပါပါဘူးဒကာဓမ္မတို့မနောရဲ့မနာယတနာတွေကိုဆိုပါတယ်မနောဝိညာဉ်ကိုဆိုပါတယ်ဘောကြပြီနော်သူကတော့လေဘုံတော်နိုင်တဲ့ကာဝရစဉ်းစားကြပါဘယ်ကမဆိုသူအကြံထုတ်နေတာလဲအကြံထုတ်တဲ့ကအနည်းနာမှာအကြံထုတ်ကြလားဝေးမှာပဲအကြံထုတ်နေလားဘယ်ကပုံဝဲရပါအောင်ဘယ်ကနေဘယ်သွားရပါမလို့ဆိုတာအင်းရှားတဲ့ဆရာကုံကိုဒကာဓမ္မပြောတဲ့ဆရာကုံကိုရှားတဲ့ဆီကိုသူရောင်းရင်တော့အဝေးမှာပဲသူကအာယုပြုလို့ရှိမရှိရပါဘူးအဲဒီတော့ဒဂရမတို့မနောဝိညာဉ်စိတ်ကလည်းမြောက်နေတူတယ်ဆိုတော့မြောက်ဆိုတာဥက္ကမောင်းမြင့်တက်ပါလေမမြင့်တယ်ကဟိုကြီးဒီကြီးကြီးလေမရှိဘူးလားအဲဒီမှာလည်းမနောဝိညာဉ်စိတ်ကလည်းဒဂရမတို့မြောက်နေတူတယ်အဲ့ဒီမနောဝိညာဉ်စိတ်လည်းကိုယ်ကြံစီတော့ဒဂရမတွေကမထင်ရဘူးလားဒါပြန်မနောဝိညာဉ်စိတ်နဲ့တဏှာဒိဋ္ဌိနဲ့ကောတမ်းနေဘူးလားခြေရင်းတုတ်ပြီးတော့ဖြစ်ပါရဲ့လားအဲ့ဒါအိဋ္ဌာလည်းမမြင်ပြန်တော့အဝိဇ္ဇာဒီဥသောထုံးကြီးကထုံးရပဲမနေဘူးလားဘယ်ဒဂါဝတို့ဒဂါဥပ္ပမံတို့ကကျောင်းတဲ့ပုဂ္ဂိုလ်အတယောက်ကကျိုးချောက်ခြင်းကိုဒဂါရဲထုံးကြီးကနေပြီးဒီကရကင်ထားလိုက်ရသဘောကျလားကျောင်းကျိုးချောက်ခြင်းကိုဒီကယောဂီပုဂ္ဂိုလ်တယောက်ကနေပြီးဒီကရခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်ကဒဂါရမကြီးကင်နေရပါတယ်ကျိုးပဲမရှင်းနဲ့ကင်ထားရ
ဟောသားကောင်၆ကောင်ကိုကျိုးချောက်ဆင်းဆိုတဲ့သမှုရိယကျိုးရတယ်ရှိရဖြစ်နေတော့အဝိဇ္ဇာလေးတော့မသိတဲ့အထုံးကြီးနဲ့တထုံးနဲ့ထုံးပြီးကျိုးချောက်ဆင်းမှတထုံးနဲ့ထုံးပြီးဒီကရာဥက္ကမောင်ဆွဲထားတယ်ကျိုးချောက်ဆင်းမှတထုံးနဲ့ထုံးပြီးဒီကရာဘာလို့ထားပါလိမ့်ဆွဲထားတယ်ဆိုတာသဘောကျအေးဒီပုဂ္ဂိုလ်တွေကလည်းအကြိုက်ကမောင်ဆွန့်လိုက်တော့တူကြရလားအေးဥက္ကမောင်ရေဘယ်လိုဆွဲကြပါဘုံမြရွှေပဲနဲ့ဆိုအကြိုက်မတူတော့เจ้าแม่ปู่ก็เป็นเหยาะกว่าเจ้าแม่ปู่ก็ดีย่อมปู่ก็เดียวแท้บ่เปียอะคู่ณีได้ดกาธรรมเดียวแท้กูมาอแจ่มดูได้ตากองก็เป็นกองเจ้าณีอ่ะบาลิโอ้ดกาธรรมตันเนี่ยขยี้แต่ลงณีได้ผิดก็เพียงซูไล่ได้ผิดจริงบ่ล่ะจ้ะดิตันเนี่ยขยี้แต่โหดกาธรรมตันเนี่ยขยี้แต่มาอิ่งณีกว่ามาชื่อบาแล้วตากอง6กองเจ้าณีอ่ะตันเนี่ยသဘောပါကြ။ဘာရင်းများကြောင်းနေ။သားကောင်၆ကောင်ကြောင်းနေရ။မျက်လုံးနဲ့နားမျက်လုံးပဲကူ။တဏှာကတွဲရဲ့။အင်းနားကနားနားပဲဆိုတော့သူနဲ့ကဏ္ဍနဲ့ရော။တွဲရဲ့ပဲဒီယောဂီနဲ့တွဲရဲ့ရှင်နေတယ်။နှာခေါင်းကလည်းနားနှာခေါင်းဆိုတော့တွဲရဲ့ပဲ။အဝိဇ္ဇာထုံးကြီးရဲ့လည်းထုံးရဲ့ပဲ။ရှင်းကြလား။လေယာကလည်းဘုရုလေယာ၊လေယာစိတ်ကလည်းဘုရုစိတ်ပါလေ။နားစိတ်ဆိုတဲ့သဘောကျလား။ဒါနဲ့ဒီသနာနဲ့တွဲရပဲမနေဘူးလားယောဂီပုဂ္ဂိုလ်နဲ့လည်းဒီကျိုးကြီးကဂိုင်ယောဂီပုဂ္ဂိုလ်ကဒီကျိုးကြီးဂိုင်ထားတယ်ဒီပဲမရောက်ဘူးလားဂိုင်တော့လည်းအိမ်ကွင်းနဲ့တွေ့တဲ့တောကွင်းနဲ့တွေ့တဲ့ပုဂ္ဂိုလ်လည်းတောကွင်းနဲ့တွေ့တာကဒကာသမားတွေကိုးပေါက်ပေါ့ဗျာသူကလည်းကြောတဲ့ကပြေးပြီးကြောခင်ပြီးအိတ်ချင်တဲ့လူတွေစားပြီးကြောခင်အိတ်ချင်တဲ့သတ္တိတာရှိပါတယ်ဆိုတော့သူလည်းကြောက်နေရမြောက်နေတူရမနောပေါက်ပေါ့ဗျာအကြက်ကတူကြရလားတူပါဘူး။ဒါကျိုးချောက်ဆင်းကိုတခါတည်းဒီကနေဆုံးကြိုင်လား။တူပါဘူး။ဒီကကျိုးတယ်အကုန်ကြီးလာချက်ပါဓမ္မဓမ္မကျိုးတယ်အကုန်ကြီးလာချက်ပါနော်။ပုဂ္ဂိုလ်ကတော့သန္တာမှာကျိုးတွေကဘယ်ချောင်းကြိုင်ထားရ။ချောက်ချောင်းမှာထုံးလိုက်တော့တထုံးနဲ့ပြတ်မသွားဘူး။ဒါဒါပြန်ဓမ္မတွေနေတိုင်းဘာကြောင်းနေရပါလိမ့်မလဲလို့။မောင်မြတ်ရေဘာလို့နေရ။သားကောင်၆ကောင်ကြောင်းနေရတယ်ကြိုက်ကတူကြရဲ့ရှိပါဘူးဘောဒါကြောင့်ဒကာဓမ္မတွေမှာသင်္ချာပြေးကြံထိုင်ခြင်းမရှိတာဒါပဲကောင်းမွန်အေးချမ်းလေးနေခွင့်တော့မရတာပါပါလေသားကောင်၆ကောင်အကြိုက်ကိုလိုက်နေရမျိုးလုံးပေါက်ကဒကာဓမ္မတွေတက်ရှင်သွားရှင်တယ်နားပေါက်ကတော့လေသားရင်းလေးတွေတန်ကြားခြင်းအတန်ရှိတဲ့နေရာသွားရှင်တဲ့ကဲလူနေကြပြီမြေမောကတည်းကကျင်သွားကျင်တယ်အသာသမီးတွေတာမကြရင်ရုပ်ကနေမဖြစ်ဘူးဆိုတော့ဒကာဓမ္မတို့ဝါရတော်မလားသာသမီးအတန်နဲ့ပဲတော်နေရတော်မလားဆိုတော့ငါးဘောက်ကအတန်ကြိုက်တယ်မြေလုံးဘောက်ကတော့ခွင့်ရအရှုပ်ကြိုက်တက်ရှင်တွေဖြတ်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 နဲ့လဲနေတာမှအရှုပ်ကြိုက်ကိုဗျအဲ့တော့ဒကာဓမ္မတို့ထိုင်လို့မရထလို့မရဖြစ်ဘယ်လိုများဖြစ်လဲဘာဖြစ်လို့ဟုတ်အကြောက်မတူလို့เออกุมารนี่บาเร่ได้บังอยู่ในธรรมะเนี่ยมาตะกะนี่ไอ้บ่อชั้นน่ะตะกะนี่เปลี่ยนแตกตัวเนี่ยตะกะนี่เตะหาล่ะนี่มีผู้จองปีไล่ตะกะนี่จะละเย็นชื่อให้สิปีไล่ดิทีเดียวแท้กูตะนี่นี่ไอ้มาวนหอกจอกเป็นบอกกันนี่พี่เบลุเมียกว่านี่เลยสรุปอุปมาเยต้วนน่ะยะบาเพลละกระอกจองจองตัวเลยเมียกตัวเลยไอ้บ่อเตะไล่ออกชินเลยมีผู้จองวนไล่သဘောကျလားအဲ့ရနေခင်းရှိပြေးလိုက်ဘာလို့နေကြတာလဲဆိုအိုးအကျမတူတဲ့နောက်ကိုဘတ်တော်တယောက်ထဲကလိုက်နေရတာဘယ်လိုဆိုကြပါ့မလဲဥက္ကမောင်အမောဆိုင်သေးဖို့တော့နေပြီနော်အားလုံးဓမ္မတွေဘယ်လိုပါလိမ့်မျိုးလုံးကြိုက်ကတူရလားနားကြိုက်ကအတူပါနဲ့နှာခေါင်းကြိုက်ကအတူပါကဲနှကောင်းရတဲ့ဓမ္မတို့လေကောင်းလေသန်းသာရှိခြင်းနဲ့ဆိုပြီးကွင်းမြင်ထွက်ပြီးသူရှိခြင်းနဲ့မျက်လုံးဘောက်ကတိုက်ရှင်သွားခြင်းနဲ့တဲ့ဘယ်နဲ့လုပ်ကြဘူးတောက်ကြအောင်မလားနားဘောက်ကလည်းဟိုးဒီသာနာသမီးများပဲသူတို့တန်လေးကြားတာစိတ်ချမ်းသာတယ်ဆိုပြီးဒီကာလနားဘောက်ကလည်းဒီနာသူကလည်းဓမ္မတို့ဦးချောင်းနဲ့လူလူခိုင်းရေတဲ့ရှင်ပြီးဒီကာလတွင်းလင်းနဲ့အောင်ခြင်းသဘောပါကြ။ဒါရင်ဘုန်းကြီးတို့ဓမ္မတွေမှာအကြိုက်မတူတာတွေကို
ပင်နှစ်ယောက်ကကြောင်းရပါလေ ကြောင်းပါပါဘုရားတယောက်သေးကကြောင်းရတယ်ကြောင်းတော့ဒကာတော်မတတိတန်းအာပန်တဲ့အကောင်လာတယ်ဦးမယ်မှန်ပါဘူးဘုရားဒီ၆ကောင်ထဲမှာအာပန်တဲ့အကောင်ပါတယ်ဦးမယ်မှန်ပါဘူးဘုရားအဲ့ဒါဒီခါကလေးကြာတာပဲမျက်လုံးကအာပန်တဲ့ခါကြာတော့ဥက္ကမကြီးမျက်လုံးကဆွဲသွားတယ်နဲ့ဘိုင်းသုဒ္ဓရှင်ကြီးရောက်ပါမှန်ပါဘူးမျက်လုံးကအာပန်သွားလို့မှန်ပါဘူးဘုရားဓမ္မတို့သိတဲ့အတိုင်းနဲ့မွေကအဆွဲကံသွားတာနဲ့နင်အရှိုးဖဲပါမသွားဘူးလားမွေကဆွဲကံတာနဲ့ဓမ္မတို့အရှိုးဖဲပါသွားရတယ်ဆိုတော့ကြာကြာဟိုရောက်ခါရှိသေးတယ်ကလေးတွေသိမှသာလို့ပြန်ရင်လည်းဆိုလည်းမပြန်ရောင်းရင်ရောင်းနေမရောင်းဘူးလားဒီလိုကလည်းဖြစ်နိုင်ဘူးလားအင်းကဒီလိုလိုလိုက်ပြီးလာတယ်ဟိုကလေးတယောက်ကတိတ်ပြီးတကလားကိုပူးနေတယ်ဘာပြူးနေတယ်ဆိုဒီလည်းမကရောင်းချော်သေးပဲရောင်းရောင်းပြီးမနာတော့တော့လိုက်သေးတယ်မပြေဘူးလားတကလားအမရေဃာဓမ္မတို့ငွေဆွဲတန်လာပြီးအောင်းနေတော့တကလားသူ့ရဲ့ဆွဲတန်လာကဥက္ကမောင်ရေဒီကြောင့်ကဆွဲတန်ပြန်ပြီဘာကြလားဒီကြောင့်ကဆွဲဆံနေတော့ဘုရင်နောက်ပါသွားကြအင်းခေါင်းနဲ့ကဘိုင်သူ့ရုံရောက်လာတယ်အခုအိမ်ပြန်ပြီဘုရင်ကဘိုင်သူ့ရုံရောက်လာတယ်အခုဘာဖြစ်ပြန်မှာဒီဒီကမကြီးတို့ဒီဒီကကြီးတို့ယူထမှာလေဘုရားရှင်လည်းမပြသေးဘူးသူကပြန်လာတယ်သူများကြဲခတ်မယ်မခတ်ဘူးလည်းကမ်းပါဘုရားသူများကြဲခတ်တဲ့အခါကျတော့ခင်ဗျားတို့ကဒီတရားနာတော့ရိမ့်တာဆွဲဆံရပါသွားပြီဘယ်လိုဆွဲကြမလဲဒါဖြင့်ဒီတယောက်တည်းမှာတရားဓမ္မကိုပထမကတည်းကပြင်ဆွဲလိုက်တယ်၊မွေနဲ့တူတဲ့မျိုးလုံးကဆွဲလိုက်။နောက်မိကျောင်းတွေတည်းနားကနေဆွဲလိုက်တော့တရားဓမ္မကညာနဲ့ကာယချင်းနေမှာရှိသေးတယ်နော်။ပြန်ရတော်မလား။နေရတော်မလား။ဟိုအားပြန်ရတဲ့ခမရှိသေးတယ်။မရှိဘူးလား။ပြန်ရတော်မလား။နေရတော်မလားဆိုတာခင်ဗျားတို့မရှိဘူးလား။အဲ့ဒါသူတို့ကခုအားပြန်နေတာနဲ့ဒီပုဂ္ဂိုလ်တော့ဖားပြန်နေတယ်ကျိုးကကင်သားရတာကိုရဲ့ကျိုးကခါပပိရှိသားတော့ခါပြလူကြီးဒကာဓမ္မတို့သဘောကျကျုပ်ပြန်များအမောကိုဆိုက်ပြီးခါမြတ်ကိုတောင်းကုန်ပါပြီဟိုသွားရတော့မလို့ဒီသွားရတော့မလို့ဒါညီလုံးထုတ်တယ်ဥက္ကမပါလိုက်တာပါလေညီလုံးတော့ငါသနာရကောင်းသလားတဲ့ဘိုးကောင်ကြောင်းနေတာလားဘိုးကောင်ကြောင်းတာသူကနိုင်ရလားဘယ်နဲ့ကဒကာဓမ္မတို့မွေတော့လိုက်သွားလို့တရှိရင်ရောက်ခဲ့သူအိမ်ရကလေးကနေမကောင်းလို့လာခေါ်တဲ့ခါကျတော့ကလေးအတံပလန်ကြားကျင်နေအမြင်ချင်းကြည့်ကျင်နေဆိုပြန်တော့ဒီကလေးတော့ကိုပြန်လဲရမယ်ဘုံကမလာဘူးလားအင်းပြောတဲ့တည်းလေပြင်းတဲ့တည်းလေဒီကြမှာပဲမနေဘူးလားဒီထဲမှာပဲတရားဓမ္မတို့ဒီထဲမှာပဲကိုကနှာခေါင်းကအင်းလင်တက်ရှင်ဝင်ထဲမှာဆိုတော့လူမျိုးတွေကနာမောင်းလို့ငူးရငုံတော့မှဖြစ်နှာခေါင်းကလေသန့်ရှူကျင်တဲ့အိမ်မပြောင်းရင်လို့နှာခေါင်းကပါတယ်အိမ်ပြောင်းလဲရအဲ့ဒါရှင်မရှိသေးသေးရလားအိမ်ရောပြောင်းမယ်ဘူးဆိုတော့ဘယ်သူဆွဲရပါသွားပြန်တော့အေးညှက်ဆွဲရကောင်းမှပါသွားပြန်သဘောကျညှက်ဆွဲရပဲပါသွားပါလားဒီလိုဘာမှမရှိဘူးလားဆိုနေကမအောင်အိမ်ရင်ပြောင်းနေတော့မကြုံဘူးလားဘယ်ကုပြရည်အောင်ဆိုတဲ့အိဗယ်ကမလာဘူးလားဂိုင်းတရားဓမ္မကိုဘယ်နဲ့ပြင်းနေတော့ဖွင့်ကလာတော့ကတမျိုးပြန်မြင်တဲ့စိတ်ကတဖုံဒီနာမူးလုံးတော့နားပြရည်အောင်ဆိုတဲ့ကရတခုကြုံမြန်တော့ဘာဖြစ်နေတာလဲကမေးချက်ပြီတရားဓမ္မတို့ဘာဖြစ်နေတာလဲဆိုတော့ဆွဲရပါနေတာဗျာဒီတပိတော်လေးသဘောလုံးဝမရှိတော့ပါဘူးဘာကောင်လေးဆွဲရဘူးပါရှင်းမလားပါကောင်လေးဆွဲရပါနေကြရမှန်ပါဗျာဒါသိကိုယ်ပိုင်သဘောကိုပါသေးရလားဟဲ့ပါပါဗျာဒါကဝါတော့ငုံဆုံးနိုင်လို့ကိုယ်ပိုင်သဘောကိုပါပါဒီဒွါရ၆ဘောကဝิญဉ်ဆွဲရလိုက်နေကြမှန်ပါဗျာဒွါရ၆ဘောဝิญဉ်ဆွဲရကိုပါပါအဲဒီလိုသာဆွဲနေကြတယ်ဒွါရ၆ဘောဆွဲရတာလိုက်မယ်ဆိုလို့ရှိရင်ဖြင့်ဥက္ကမောင်သွားပြီမှန်ပါဗျာမြေလုံးကိုခင်လာကတဏှာတဏှာဆွဲလိုက်ရင်ဥပါဒံဥပါဒံကနေကံကနေပြီးဇာတိဒရာမရဏမြေလုံးဘောက်ကလည်းသွားပြန်ပြီးတန်ရာကိုနာဘောက်ကရောနာဘောက်ကနှာခေါင်းဘောက်ကရောသေယဘောက်ကရောအင်းကိုယ်ဘောက်ကရောအင်းနေရာဓမ္မတို့မနောဘောက်ကရောကဲခင်ဗျားတို့ဒါသားဆောင်ဆွဲရပါသွားခြင်းကြောင့်30ဘုံထဲမှာဓမ္မတို့စွတ်တို့မှာနေရာမမြဲထိုင်ရာမမြဲဖြစ်ရပါတယ်သဘောကျလား
ပါးကောင်၆ကောင်နိုင်ရဆွဲသွားတယ်နဲ့ဒကာဓမ္မတွေမှာဘုံဌာနမြဲကြပါရဲ့လားမြဲပါဘူးအိမ်မှာတော့မြဲကြပါရဲ့လားမြဲပါဘူးအင်းသမင်းစားတဲ့နေရာလေးတော့မြဲရဲ့လားမြဲပါဘူးသမင်းစားတဲ့နေရာလေးတော့မြဲဘူးနော်ဘုံညာရွှေ့စားရဒီညာရွှေ့စားရမစားရဘူးလားအိမ်မှာဘုံညာရွှေ့အေးရဒီညာရွှေ့အေးရတော့အမြဲကိုပါသေးရဲ့လားအင်းဘယ်လိုဆွဲရလိုက်နေရပါလိမ့်မယ်ဩဘုန်းကြီးတို့ဒကာဓမ္မတွေတားတော်၆ကောင်ကိုမရှိတာမတုတ်တာမြဲအောင်ခိုင်အောင်မလုတ်တတ်ပြေကာလပတ်လုံးနဲ့သံဃာကြီး30ဘုံဆွဲရတာခင်ဗျားတို့ကြုံရပြီတော့သဘောပါသံဃာကြီးမှာပြင်ခင်ဗျားတို့မသွားနိုင်တဲ့လမ်းကမျက်လုံးမောက်ကနေပဲသွားရရတာမျက်လုံးမောက်ကနေသုခတိသွားရောအင်းငါးဘောက်ကနေပဲသွားရောအင်းငါးဘောက်ကနေသုခတိသွားရောအဲဒီတော့ဒကာဓမ္မတို့ခင်ဗျားတို့ကခင်ဗျားတို့သဘောရှိသေးလားတဲ့ဒီ6ပေါက်ပါးလုံး6ပေါက်ဆွဲရကိုတတိယလို့ဖြင့်ဗျာဖြစ်စဉ်လို့ဖြစ်နေရတာပဲဆိုတာကိုသဘောကျပါဘုရားပေချာညာရောက်ကြပါဘုရားဥက္ကမောင်ညာရောက်ပလားမောင်မရတို့ဘယ်နဲ့လို့နောက်ကရာဓမ္မတွေညာရောက်တယ်နော်ညာရောက်တယ်ဆိုတာကိုယ့်ကိုယ်ကိုပဲစဉ်းစားကြည့်ပါအိမ်ကြလာလို့ရှိရင်ငါပဲဘယ်လိုဆွဲတယ်တော့ပါသွားတယ်ဆိုတော့သိလိမ့်မယ်မသိဘူးဒါဖြင့်မျက်လုံးမုတ်ကဆွဲတာပဲဆိုရင်မျက်လုံးမုတ်ကနေဆွဲတဲ့နောက်ပါသွားတယ်ဒီသားတော်ကဆွဲတော့ငါတော့ဖြင့်တွင်းနေရောက်တော့မှာပဲဆိုတော့မှတ်ပြီပါနားဘုတ်ကဆွဲတာလိုက်သွားလို့ရှိရင်ငါဒီအတုတ္တိယနဲ့တဲ့ရေထဲမှာဖြင့်မိကြောင်းဘောနဲ့ကောင်းဝါကြီးရဲ့ဆိုတော့မှတ်ပြီတော့အဲနှာခေါင်းဘောကိုလိုက်နေမယ်ဆိုလို့ရှိရင်ငါဖြင့်ကောင်းဝင်နဲ့ဖြစ်နေဖြင့်ရောက်ဝါကြီးရဲ့ဆိုတဲ့အဓိပ္ပာယ်ကမသေးကြဘူးလားဘယ်ရဘောက်လိုက်သွားပြန်တော့ငါအိမ်ကိုဖြစ်နေမိဘကြောင့်မှာပဲချိန်ကုန်ဝါကြီးရဲ့သဘောကျလားကိုဘောအနောက်ကိုလိုက်မယ်ဆိုလို့ရှိရင်ငါဒီကြောခင်ပြီတနည်းအားတော့အိပ်ရတော့မှာပဲကိုဘောလိုက်မိတဲ့အတွက်မနှောဘောလိုက်မိတဲ့အတွက်ကျတော့ဒကာရမတို့အိပ်မပြောစားမှန်ဖြစ်လာကျန်ရစီရတာဒီများလို့အဝေးကြီးတွေကားတွေကြီးလိုက်မနဲ့လို့အောင်မလို့အဝေးတက်ချင်တယ်ဟုတ်ဒီသမီးတွေကြီးလိုက်ရင်မြောက်ဟာဝေးတက်ပေကအမြင့်ကြီးတက်မှဟိုရှိတယ်ကြီးကိုရသဘောကျဒီမှာလည်းခင်ဗျားတို့မနောဘောက်ကနေပြီးကလာအခုတော့အရွယ်ငယ်ပါသေးတယ်ကိစ္စမရှိသေးပါဘူးနောက်များရှင်ဘယ်လိုများဖြစ်လို့ဘယ်လိုများထိုင်အောင်ဘယ်လိုဆုံးမပြီးကလာဘယ်လိုတွန်းတင်ပြီးကလာဘယ်လိုနိုင်နေအောင်လုပ်ရပါမလဲဆိုတော့များဟောတော့ရင်မလာသေးတာဒီနေ့တက်ပြီးဟိုမျောဒီမျောပဲမျောဘူးလားအဲ့ဒီနောက်လိုက်တော့ပြန်လာတယ်ဒကာဓမ္မတို့အထက်ရောက်ပြီးကလာအမြင့်တက်ပြီးကလာသစ်ပင်กว่าကြမှာသေခြင်းလို့သေရလိမ့်မနော်မသိရပါဘူးလားသိပါပါဘုရား။ဒါရင်ဘုန်းကြီးတို့တရားဓမ္မတွေစဉ်းစားကြပါတော့လူတယောက်တည်းကသားတော်မင်းတကောင်ကျောင်းရ။သိပါပါဘုရား။ဘုခင်မောင်လူတယောက်တည်းကသိပါပါဘုရား။အကြိုက်ကတူရလား။သိပါပါဘုရား။သားတော်6កောင်ကတရားဓမ္မတွေအကြိုက်တူရ။သိပါပါဘုရား။မတူတဲ့နောက်ကိုခမည်းတော်လက်ရမယ်ဆိုတော့6កောင်က6កောင်ကလုံးကလည်းဒီထဲမှာအာသံဆုံးအကောင်ဆိုတာဒီထဲမှာတခါကလေးတရားဓမ္မတွေသိတယ်လေမိုးကအာသံတခါတလေကြမိကြောင်းကအာမေနပါဘုရားတခါတိနှက်ကအာမေနပါဘုရားအင်းတခါတိအိမ်ကိုရအာမေနပါဘုရားတခါတလေကြတော့တောခွေးကအာမေနပါဘုရားတောခွေးကိုပေါက်ကပါဘုရားအာမေနပါတခါတလေကြတော့မနှောပေါက်ဆိုတဲ့မြောက်ကအာမေနပါဘုရားအဲ့ဒီတော့ကျိုးဆုံးပြီးဒီကာလကင်ထားတယ်ဆိုတာတယောက်ထဲကနေပြီးဒီပေါက်တွေကိုအလိုလိုက်နေရတယ်အာမေနပါရှင်းမလားပုဂ္ဂိုလ်တယောက်တည်းကနေပြီးသားတော်6ပုံနေတည်းတွာလား6ပုံအလိုလိုက်နေရတာကိုဟောတာမှန်ပါဗျာသဘောပါကြအဲပုဂ္ဂိုလ်ကတယောက်ဖြစ်တယောက်ဖြစ်တွာလား6ပုံအလိုလိုက်နေရတော့ဒကာဓမ္မတို့အားရရမှန်ပါဗျာဒကာဓမ္မတွေစဉ်းစားကြည့်ပါတဲ့တောကူးကအိတ်ရှင်မှန်ပါဗျာအိတ်ရှင်ဘူးလားအိတ်ရှင်ပါဗျာတောကူးကအိတ်ရှင်နေဆိုတော့အတိပ္ပယ်ကမရှိဘူးလားမှန်ပါဗျာအဲတောကူးကအိတ်ရှင်တော့အိမ်ကိုကအိမ်ကိုနဲ့တူတာကသမင်းစားခြင်းဆန့်ညင်မကြီးကိုဖြင့်ကျုပ်ရတော်ခွေးနဲ့တူတဲ့ကိုဘောက်ကအိမ်ခွေးနဲ့တူတဲ့ဒကာဓမ္မတို့ဆရာဘောက်ကဩဒကာဓမ္မဒါရင်စားရမှန်းနဲ့အိပ်ရမှန်းနဲ့ဆိုတော့ကန့်လန်ကြီးတော်ဒကာဓမ္မတို့ဘယ်လိုပါလိမ့်စားဆိုတာကနုံမကြရမှစားဖြစ်ပြီအိပ်ဆိုတာကဘဝင်ကြအောင်အိပ်ရတာဒကာဓမ္မတို့ဒီနှစ်ခုဝဲနဲ့လုပ်ပြီးဒီကလာခင်ဗျားတို့တဲ့အောင်လုပ်နိုင်ကြပါမလားအားလုံးသဘောပါကြရလားကဲတော့ခွေးကပါလို့ချင်းတော့တဲ့သွားပြီးအိတ်ချင်းဒကာဓမ္မကအိမ်ကိုကပါလို့ချင်းအိမ်ကိုကစားချင်းဘယ်နဲ့လောက်ကြမလဲသမိုင်းကလည်းစားရဗျအိတ်ကလည်းအိတ်ချင်းနဲ့ပဲလိုက်ကြမလဲ
အာသံလည်းပဲလဲရကဲမောရှင်ကအိပ်ပါတော့မယ်ဆိုတော့တော့ဘေးနောက်လိုက်သွားကဲအိပ်ပြီးစားပြီးမှပဲအိပ်ပါတော့မယ်လို့ဆိုတော့တခုတောင်းမှထားသဘောကျလားတခုတောင်းမှရဘူးလားအိမ်ခွေတော့ဘေးတောင်းမှပြီးဒီကလားအိမ်ခွေလိုလဲရအမလေးဒကာရမလို့ခင်ဗျားတို့ခန္ဒီဝါရီရသေးလည်းမဟုတ်ပါဘူးဒါရီသိက္ခာနိုင်တာအံ့ရရပါလားဘယ်နဲ့ဖြစ်နေကြတာလဲဘယ်နဲ့ဖြစ်နေကြတယ်လို့ပြောကြကြမှာဥက္ကမောင်ရညာညာနေတဲ့ထုတ်ကားမအောင်မပြောတော့ပါဘူးပြောထုတ်ကဲဒါဖြင့်တရားဓမ္မတို့တဲ့ဒီ6ခုဘလောက်ကြာခဲ့ပါတော့ဒီ6កောင်ចောင်းလာကြတာဒါကြောင့်ဘဝများစွာအသေးနေရမှန်ရရဲ့လားမွေးနောက်လိုက်တော့တွင်းနေတယ်ရဒီကြောင့်နောက်လိုက်တော့ရေတဲ့တယ်ရဒါကြောင့်စစ်တို့မွေတလိษံလည်းဖြစ်ခုခဲ့ကြတယ်မွေရောတလိษံတော့အလိုက်တယ်ဗျာသဘောကျလားငှက်ကြွားတွေကောအင်းဖြစ်ဘူးလားလေဆိုတော့မဖြစ်ဘူးတဲ့ကြွားကိုရှိပါလားအိမ်ကိုမရတော့ဖြစ်ဘူးလားအင်းတော့ဝေးရောညောက်ကောအင်းတရားတော်ဘာရောက်သေးရပါကတော့မေးတော့မှဆိုင်ရဆိုင်ရလိုက်လိုက်သွားတယ်သဘောပါကြဘယ်လိုရောက်ဖြစ်ရပါလိမ့်ဆိုင်ရဆိုင်ရကိုကျွတ်တို့အာဇံရကိုလိုက်သွားရရှင်းကြပါလားမတော်နိုင်ပဲလဲရပါလိမ့်ဟိုးဒီကနေ့မြမနောဘောကံကြီးအကြံထုတ်ပြီးဒီကရနေလို့မနောစီမံရများခံရတာများမပါကြဘူးသဘောကျလားအင်းမျက်လုံးအောင်မှာကိုသားရဲ့သမီးလေးတွေကြည့်ပြီးကလေးကလေးနဲ့မျက်လုံးစီမံရကိုခံပြီးဒီကရအပဲလေးကိုမြတ်ရောက်သွားတာဥက္ကမောင်ကြီးမရှိဘူးလားနားရနေပြီကလားဒီကံကြီးအမေပဲနဲ့နေတော့အဖေပဲနဲ့နေတော့မေးလိုက်တဲ့အတန်လေးကြောင့်ဒီသမီးလေးဒီသားလေးဆွဲပြီးဒီကလားဒကာဓမ္မတို့အပင်သားသွားလိုက်ရတာဟုတ်တန်ရာကဆွဲသွားရင်းမကြဒါပြန်ခင်ဗျားတို့ဒီကြောက်ပါဘူးဆွဲရကိုသာလိုက်နေမယ်ဆိုလို့ရှိရင်ခင်ဗျားတို့ပြန်သေခြင်းဆိုသေဖို့နဲ့နေခြင်းဆိုနေဖို့သာမှတ်ပေတော့သဘောကျဒီကြောက်ပါကိုမနိုင်သေးကလားဘာလုံးပါလဲနေတော့ဒီကျင်းလို့တဲ့ဒကာဓမ္မတွေနေတော့ဒီကျင်းလို့ဆိုတာကအာကုမာကိုဖင်ချပြီးတိုင်းနေမှာပါဘူးပါသေးရဲ့လားပါပါပါဒကာဓမ္မတွေအိမ်ဆောက်ပြီးအိမ်နေလို့ပဲဖြစ်ကြရလားမဖြစ်ပါဘူးတဲ့ဒီထဲနေပါတော့ဆိုတော့ဒီထဲလို့နေလို့ဖြစ်ကြလားမဖြစ်ပါဘူးမဖြစ်ဘူးလိုရကုန်သွားယူအောင်မယ်ဆိုပြီးအိမ်ပြန်ရောက်ရင်ရောက်နေလားနေရကိုမြဲကြရဲ့မဖြစ်ပါဘူးဘယ်နဲ့ရောက်ပါလိမ့်မလို့အာသံရလိုက်နေရတယ်ဩော်ဒါပြင်ရှင်လုံးနဲ့အနေကောင်းမနေရပါလားသေတော့ရောအသေးကောင်းမသေးရပေဘူးဆိုတာပြည့်ဒကာဓမ္မတို့ဘွားတော့၆ပေါ့မနိုင်နိုင်နဲ့ကိုကျိုးပြင်သွားလာကြီးနေဖို့လို့ဆုံးပြည့်ရချပါတော့သားကောင်၆ကောင်ကိုခင်ဗျားတို့ခိန်းကြီးခိန်းကြီးကိုမသိသေးတဲ့ကာလပတ်လုံးဒကာဓမ္မတို့ကိုကျိုးတော့နေပြီအခုကဒကာဓမ္မတွေအပြစ်ပြနေတာနော်အလုတ်ပါလေဦးမယ်အလုတ်ပါလေဦးမယ်အခုဒီကဓမ္မတွေကဩနာဒီကတောင်းကနေမြောက်သွားခဲ့တာဘုရုသတိပါလိမ့်မလို့ဆိုတော့တွေးစမ်းပါနော်မြောက်ကနေတောင်းပြန်တယ်လည်းဘုရုသတိပါလိမ့်မလို့ဆိုတော့တွေးလိုက်ပေါ်ဘူးလားဒီ6ပေါင်းတော့ပြန်တစ်ခုခုကောင်းဆောင်ဘယ်လိုဆိုကြပါ့မဒီ6ပေါင်းတစ်ခုခုကောင်းဆောင်ပြီဆိုတော့မသေးကြဘူးလားဒီကဓမ္မတို့အိုကြီးဥမာတွေနဲ့များဒီ6ပေါင်းကနေများဆွဲပြီးဒီကလာသွားလို့ဘုံကမီးလိုပဲနေပါလိမ့်မလို့ဆိုပြီးသွားကြံလို့လာမြဟထိုးမြလဲတာမရှိသေးမရှိပါဘူးလားဒကာဓမ္မတို့မိเจ้าနောက်လိုက်သွားလိုက်တာရိမ့်နေလားဒါဖြင့်ဒီเจ้าခုကိုနိုင်အောင်မထိန်းနိုင်သေးကာလပတ်လုံးဘုန်းကြီးတို့ဖြင့်ဒီ6កောင်ဖြည့်ရအောင်တော့မှာပဲမဖြည့်ရပဲဘူးလားဒါဖြင့်ဒီတရားမှာဒကာဓမ္မတို့အလွန်ရေးကြည့်ဖို့ဆိုတာဖြင့်ပေါ်ပြီးကမောင်းဒီလိုဆွဲရပါစိတ်တည်နေနေဒီလောကကိုဗျာသိက္ခာနာနေကြလို့လောဘလောကကြီးကိုသိက္ခာနာစိတ်ကြီးနေသိဆောင်ပြီးတော့မြင်စိတ်ကဆောင်သွားလို့ရှိရင်လေဒကာဓမ္မတွေတွန်းနေရအောင်မှာမွေမျိုးခုမှန်ပါဗျာဈာစိတ်ကဆောင်ရေးရအောင်မှာမှန်ပါနာစိတ်ကဆောင်ရင်ကောင်းနေအောင်သဘောကျလားအင်းဈာစိတ်ကဆောင်ရင်မွေဝေဆောင်ရောက်မယ်သဘောကျအင်းဒကာဓမ္မတို့တဲ့ဒီကိုယ်စိတ်ကဆောင်ရင်ပဲရအောင်နော်အဲတော့ဝိဖြစ်ပြီးအေးရရောက်မယ်နော်မနောစိတ်ကဆောင်သွားရင်ပဲရောက်မယ်အဲနောက်ဖြစ်ပြီးကာလဒကာဓမ္မတွေတောင်းမြောင်းမြောင်းမြောင်းနဲ့ဒကာဓမ္မတို့ဖြစ်ရှင်လို့ဖြစ်သွားလိမ့်မယ်ဖြစ်နိုင်မလားဖြစ်နိုင်ပါဘူးဒါဖြင့်
ကိုင်းတရားတော်ဘယ်လိုဒကာဓမ္မတို့သိသိချာချာသာမှတ်ကြပါတော့ဒီ၆ခုမနိုင်တဲ့ကာလပတ်လုံးခင်ဗျားတို့ဖြင့်မြေကျင်းစိုးနဲ့သေကျင်းစိုးဖြစ်ပဲပေါ်ကြဒီ၆ခုမနိုင်တဲ့ကာလပတ်လုံးနေတော့အင်းကြီးရအနေနဲ့ရရလားအားကြောင့်၆ခုအလိုလိုက်နေရလို့ပေါ်ကြဒီတော့၆ခုဆွဲရလိုက်မယ်ဆိုလို့ရှိရင်ဒကာဓမ္မတို့နေရာကောင်းကိုပါရလားဒါဖြင့်ဒကာဓမ္မတို့ဒီ၆ခုကိုနိုင်အောင်မသိနိုင်မသိနိုင်ကြလို့ရှင်းဖြင့်ဒကာဓမ္မတို့သိတဲ့တိုင်းနဲ့နေခြင်းဆိုဆိုပြီးဒီကာလရှင်းကြည်လောင်လို့ကြပြီနော်ဒီတော့လေဒီ၆ခုဆွဲရတွားရမှာဖြစ်နေသောကြောင့်ဒကာဓမ္မတို့သိခြင်းဆိုလို့ဖြစ်တော်မယ်ဆိုတာသိကြပြီသိပါပါဘယ်ဒီ၆ခုမနိုင်ရင်ကိုယ့်ကိုယ်ကိုယ်ပြာလိပြေးကြစမ်းပါပါလေကဲဒီလိုဥက္ကမောေဆရာတော်သမားကောင်းမဆုံးမရင်ဘယ်နဲ့သွားရောက်ပေါ့ဗျာဒကာဓမ္မတို့ဒီလိုတရားလဲမနာရတော့ဘူးဆုံးမပြောနေတဲ့ဆရာသမားတွေကလည်းခင်ဗျားတို့ဟိုမဆုံးပါဘူးဆိုလို့ရှိရင်ခင်ဗျားတို့ကလည်းမလိုက်နိုင်ဘူးဆိုရင်သွားပြီကဲမလို့ယူမဲ့လို့ရှိသေးရဲ့အဖြစ်ကတော့ပြင်နေတဲ့အတိုင်းပါပဲယနေ့နေ့ရက်ရှိပြီးဆက်ပြတာအဖြစ်ကပြင်ဖြစ်ကောင်းလားဖြစ်ဆိုးလားဥက္ကမောအဖြစ်ကဒီသားကောင်၆ကောင်ကြောင်းရတယ်လို့ကဘယ်လိုပါလဲ။ဩအာသံရဆွဲသွင်းရင်ဖြင့်ဒီတယောက်ကျွန်တော်မကုန်ပဲ။နားကောင်ဝိုင်းဆွဲရင်လည်းခပ်ပြရင်ပဲ။အာသံရဆွဲလို့ရှင်လည်းတဏှာမှမကောင်းမှုဆိုတော့လည်းသိကြပါလား။ဒါရင်ဒါဖြင့်ဒိဋ္ဌိကပြင်ဖို့ရှင်ဖို့အချိန်ရောက်ပါဗလားလို့မေးရပါလို့။ဒါကဓမ္မရဲ့ဒိဋ္ဌိကသိနေကြောင်းနေပြင်ဖို့အချိန်ရောက်ဗလား။သိသိကိလို့သိသိချာချာခမရတို့ပြောရတော့မယ်တဲ့ဒကာဓမ္မတွေဒီလိုလို့ဒီလိုလို့မဖြစ်တော့ဘူးမဖြစ်တော့ဘူးခမရတို့ကလည်းတဏှာအဝိဇ္ဇာနဲ့တန်းရဲ့မျိုးလုံးနဲ့လည်းတဏှာအဝိဇ္ဇာနဲ့နားနဲ့တဏှာအဝိဇ္ဇာနဲ့နှာခေါင်းနဲ့တဏှာအဝိဇ္ဇာနဲ့နှာခေါင်းကလည်းနားနှာခေါင်းကိုယ်နှာခေါင်းကိုခင်းတော့တဏှာနဲ့တန်းတယ်ကိုယ်နှာခေါင်းကိုသိနေတဲ့ဒုက္ခသစ္စာလုံးမသိတဲ့အဝိဇ္ဇာကလည်းပါလိုက်သေးတယ်ဒါပေမဲ့အဝိဇ္ဇာနဲ့တဏှာတန်းပြီးကျိုးဖြစ်ဖြစ်နေဒီပုဂ္ဂိုလ်နဲ့ဆက်ဆက်နေဘူးလားဆက်ပါဘူး gain ဒါဖြင့်ကျိုးချောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်ချင်းနဲ့ဆက်မနေဘူးလားဆက်ပါဘူးဒကာဓမ္မတို့ကျိုးချောက်ချောင်းနဲ့ပုဂ္ဂိုလ်တယောက်ချင်းနဲ့ဆက်နေကြပြီဆိုတာကောင်းကောင်းသဘောပါပါလားဆက်ပါဘူးအင်းကျိုးကဘယ်လိုချောင်းဆက်ပါဘူးအင်းသားတော်ချောက်ကောင်းလည်းကျိုးနဲ့တွဲရနော်ပုဂ္ဂိုလ်တယောက်ချင်းကနေကျိုးချောက်ချောင်းကိုဒကာရဲအထုံးကြီးထုံးကြီးတကလားအကန်ကြီးကန်သားမယ်ဆိုလို့ရှိရင်ဒီဓမ္မတို့၆ကောင်ဝိုင်းဆွဲလိုက်လို့ရှိရင်လည်းသိချင်းလို့ဖြစ်မှာပဲ။တန်ရာဆွဲသွားကြလို့ဒီကောင်ကအာကြီးလို့ဒီကောင်ကတန်လို့တန်ရာဆွဲသွားလဲသိချင်းလို့ဖြစ်မှာပဲ။လွတ်လပ်ရင်းမြန်မြန်ပါသေးရဲ့လား။ဂိုင်းဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီလိုလုပ်ပါတယ်ခင်ဗျာက။ဘုကမောင်တော်အားလုံးဓမ္မတွေသိချင်မှာစမ်းပါ။ကျိုးတော့ဆောင်ဆောင်လုံးကြိုက်ပြီးတော့ထားပါထားပြီးကလာသူတို့စွာရကိုမလိုက်သေးနဲ့ဒကာဓမ္မတို့ကိုကငုပ်လိုက်ပြီးဒီကလာထားရမယ်သူတို့စွာရသူတို့စွာရမလိုက်သေးနဲ့ဘာလို့ကငုပ်လိုက်ပြီးထားသဘောကျကြသူတို့စွာရကျွ၆ခုဆိုတန်းနေပြီအဲ့ဒီ၆ခုထဲမှာဒကာလည်းတစ်ထုံးနဲ့ထုံးပြီးဂွန်းနေ၆ခုနဲ့ဒကာလည်းငုပ်ကိုကြီးကျယ်ဆိုင်ပြန်အကြီးကျယ်ဆိုင်ပြလိုက်လို့ရှင်ဒကာဓမ္မတို့သူရုံနိုင်မှာဒါဖြင့်ကျွတ်တခုတည်းသောအာယံကိုဥပဒနာရှိပါမယ်။ရှင်းမလား။ဘာလို့ ਆ မလဲ။တခုတည်းသောဥပဒနာတခုတည်းသောအာယံကိုဝေဒနာပြန်ဝေဒနာရှိစိတ်ဖြင့်စိတ်ရှိနေတဲ့အခါကျတော့မျိုးလုံးကလည်းဆွဲနိုင်ရဲ့။နားရော။နှာခေါင်းကရော။လျှာရော။ကိုယ်ကရော။မနောကရော။မဆွဲနိုင်ဘူးတဲ့ကျွတ်ခုနကမနောချမ်းနေလဲမဆွဲနိုင်မင်းနဲ့ကျွတ်ကဂိုင်းဘယ်မှမဆိုင်ဘူးလေ။ဆန္ဒထွားအားထုတ်တဲ့စိတ်ကလေးဝင်အားထုတ်တဲ့စိတ်ကလေးမငါရှုနေမပေါ်ရစိတ်ကိုယ်တိုင်ရှိတော်မယ်ဆိုပြီးကလေဒီစိတ်တစ်ခုတည်းကိုဒကာဓမ္မတွေဥပဒနာဉာဏ်နဲ့စိုက်ထားလိုက်စိတ်တစ်ခုတည်းကိုအဲ့တော့စိတ်ကဥပဒနာတစ်ခုလုံးလိုက်လို့ရှင်းဖြင့်ဒကာဓမ္မတို့သူတို့ကဆွဲနိုင်သေးရဲ့လားကိုယ်ကတစ်ခုတည်းသောအာရုံယူထားယူရဝေဒနာတစ်ခုတည်းစိုက်ထားလိုက်ရင်ရောမဆွဲနိုင်ဘူးလေရုပ်တစ်ခုတည်းစိုက်ထားလိုက်ရင်ရောအဲ့ဒါမုတ်ဆိုင်ရဲလို့ခင်ဗျားတို့အေးရသိပြီပါ။ဒါဖြင့်ဥက္ကမောင်ကြီးအနေကောင်းနေအောင်အသေးကောင်းနေအောင်မုတ်ဆိုင်ရဲလို့ဆိုတော့တခုတည်းသောပရိပ္ပဏ၄ပါးတည်းကတဘာဝမှုကိုဆက်ပြောင်းဆက်ရ။ပရိပ္ပဏ၄ပါးတည်းကတဘာဝမှု
သဘောကျဒါမှမဆိုင်လို့ချင်းဆွဲရခေါ်ကြပြီတော့အနေဆိုးနဲ့အသေးဆိုးမှတော့တို့ဘာမှမရှိဘူးဆိုတာအောင်းမိပြီတော့ဒါပြန်ငုံလင်းလို့ရှိတဲ့နေရာကာဏုပဒနာငုံဥပဒနာရှိပြန်ရှိပါလေစိတ်ကံဥပဒနာကိုဝေဒနာဥပဒနာကိုဓမ္မာဥပဒနာကိုရှိရလေမှာတခုခုကိုဖြင့်စိုက်ထားလိမ့်မယ်နော်တခုခုညံနေစိုက်ထားတဲ့ခါကျတော့သားကောင်၆ကောင်ကဆွဲနိုင်တယ်မဆွဲနိုင်ငုံလင်းဘောလေသဘောကျလားအဲ့ဒါကြောင့်ဒကာဓမ္မတို့ငုံမြဲတဲ့တရားကိုဒီနေ့ဟောဖို့အချိန်မရဘူး။နောက်ပြန်မှဟောမယ်။